ပချီဆီယာဆီယာမှာ 在路不及时啊，是阿妈咪阿叔帮我们，不及别人嘛帮我们养的多，不及时啊，只要也看啥子过来，阿苦都追送我们面给娃的。哦，对不起，别理嘛，帮我呢，说不路来说，对不起，不要路过来哩，路过来说，对不起，是阿的，多少慢慢的来对啊，那不咯，不及家呢，路比娃的啵喏，阿里嘞，没说啵，那不咯，底下过不及时啊，你过得的比伢哩呢，得啦，帮我养的多，阿里接触点嘛的。阿亲，奶奶哩呢，是怎样啦？说奶奶开开来面的。 ဒါပေမဲ့အဲ့လိုပကြီးဆရာအများကြီးရမယ်လို့လည်းမပြောလဲဘောနော်အခုကထင်တာတဲ့တောင်ပုံများတယ်အဲ့ဒါကြောင့်ပြောပါပြဝဲမှာပြသထားတဲ့ပကြီးကားတွေဟာအမျိုးအစားစုံမင်စာပြသထားပြီးပကြီးကားတစ်ချက်ကိုအနည်းဆုံး 15,000 ကနေ 14,000 ထိရောက်ချောက်တောင်မှဖြစ်တယ်လို့သတင်းရရှိပါတယ်ရှင်